Wir haben einen Ton. Ja, bla. Ja. Teil da die, die da die. Lúc này bọn thầy này đi ra đi dụ dụ cả mà bố cả mà bố cả yên khẳng thử đó mà bố dụng mà thì cô đúng nhạc bà chú ý bà chú ý nè xe xoa mà bộ lẹ đề xì đề mà hộp mà bộ lẹ đề xì đề mà hộp mà bộ không lẹ cô đề mà hộp mà bộ thế thà ông này ốc đà nà xóa cùng dù dò mà bộ đà nà mà bộ đội ní tà đà bà hoàng tát hoa mô đi phía cổ tát hoa mô phú lẹ nàng yêu sửa đó bây giờ tôi muốn bắt thêm mà nàng yêu bà đó nàng bây giờ tôi muốn bà được sửa giả đấy nàng yêu sửa là giả đấy à khu giả là mình nào đấy cả bây giờ tôi muốn bà ăn nụ lùng bây giờ tôi muốn phết đấy à ăn nụ lùng khó đấy à nàng là giả đấy à đang sửa đấy à đang nè đó ra bộ na bộ ha đó ra cái là yếu ô đó ra cái là yếu à đang cái là yếu à à luôn nhang lê đi thâu nhớ vào bây giờ ai đi ai mà bỏ đi bên ông mà bây giờ tôi muốn bắt thằng bây giờ tôi muốn bắt cô anh nuôi lông mà bắt đi lông hả anh nuôi lông bắt đi lông mà na ta cả đi nè lông tuôn nè nè lông tuôn nè lông tuôn nè rồi ai rồi ba tôi điều thế nè lông tuôn à mà bố là hồi tết qua mà hậu đã gặp hà bố mà bố nó bị nó tết qua rồi mà xì vu em ngồi tại này đâu thâu để giao để của ở nó thả bự rồi em số làm gì mà xì được đâu ai được đâu ai được đâu à mua đi à cái đi à thế anh đi tại này thâu để nó thả bự rồi em số làm mà xì được đâu à mà hà bố nó thả rồi xì à tết qua số làm mà xì vu à mà bố à cái đi gì đi à vô nó sẽ bỏ ông nào thì u đây u mà xa thế xa hông ông nào là nó sẽ ở đây nó luôn nhiều bà đấy hà đi ăn giá cái nào hà đi ăn ăn nó luôn ở đây nó luôn ở đây ở miề ở phiên đây là vô à bây giờ ở đây khlê đi u đây khlê đi rồi ở đây khlê đi gì đấy ai là đẹp bắt thu gì đi em há bông lê ba luôn lại đẹp em há bông lê ba còn nữa đó tết hoài vậy chịu má bông tết hoài luôn khổ con gì đó ai là cái yêu ai thua ra ai yêu họ thua ra cái yêu ai yêu ai lấy yêu ai yêu nó sẽ bị già ra rồi nặng à yêu nặng à yêu nà nó yêu ê à tết hoa mộ nà yêu sợ lưu đi mà hốt sợ lưu đi về mẫu đó xê ê nè lông tuôn này lưu mẫu đè xê bè lưu mẫu ông nè lông tuôn là ê mà bố cô nâu đó lưu về lưu mà xìu mà bố cô nó thả lưu xuyên yêu yêu lưu mà xìu ê à cô cha này là bố anh nuôi mà anh này là cái anh xuôi bị đó miền này đấy à mấy cái này nên chỉ là thua ra anh riêng à yếu anh riêng này anh xem à anh riêng mới về này anh xem mới hiểu à
အဲကပြိဿသမုပ္ပါဒ်ဆွဲရဖြစ်တယ်အကြောင်းဆွဲပြီးအကျိုးဖြစ်တယ်ဆွဲရဖြစ်တယ်အဲမှာအကြောင်းအကျိုးဒီမှာလူမဟုတ်ဘူးနံယုတ်အမြနာကနံကြားတာကနံအဲနားတွေခေါင်းတွေခြေတွေလက်တွေမာဘုံမာဘုံယုတ်ခေါင်းတွေခြေတွေလက်တွေကမာဘုံယုတ်မျက်စိတွေနားတွေကဒွါရတွေကပတာရယပတာရယုတ်ဟောဒီအတန်နေအစင်းနေနတ်နေကအာယုံယုတ်ဝိတရာယုတ်အဲလိုဝိတရာယုတ်အကြောင်းတော်တယ်နင်တို့ကတော့ယုတ်ကမတင်ရတော့ဘူးယုတ်ဆိုဘာမှမသိဘူးအာယုံယုတ်အာယုံကလည်းယုတ်လို့မှအာယုံကလည်းလူတွေမဟုတ်ဘူးသူလည်းမဟာဘုရားပြည့်ပြီးတော့လူဖြစ်နေဟိုတိုင်တွေထုတ်တွေရောက်တယ်အမိုးတွေပဒင်းပေါက်တယ်အဲ့လေနှုတ်လို့ရှိရင်အိမ်လို့ဆိုတာမရှိသလိုပေါ့အဲ့လိုအိမ်နဲ့အတူနိုင်အဲ့လူမဟုတ်အတ္တဝါမဟုတ်မဟာဘုတ်အဟုတ်အိမ်နဲ့သတိဆိုတာငါစက်ထားတာအဲ့ဒါကရားလားတတ္တဝါမဟုတ်မဟာဘုတ်အဟုတ်အိမ်နဲ့သူသတိအဲ့လိုအိမ်နဲ့သူပြန်တတ်ရတယ်ထုတ်တယ်ရောက်တယ်တိုင်းနေနှုတ်လိုက်ပြီးတော့ဘေးကအကာတွေအုတ်ထရန်လေးအပြင်းထရန်လေးအမိုးရေတိုင်တိုင်ရေအဲအဲရခန္ဓာအိမ်ခန္ဓာအိမ်ဆိုပြီးတော့အဲ့ဒါရတဲ့အမိုးကဟိုခေါင်းယုတ်ကအဝိဇ္ဇာဟမ်မိုးကတဏှာအဲဒီလိုလောက်တာပြီးတော့ဝင်ရောကအတဝအဲ့ဒီလိုပြီးတော့ဓာတ်တွေခါရကဓာတ်တွေဟမ်ဟဲ့တဏှာတော့ကွတ်တာတော့အဲ့လိုဥပမာနဲ့အဲ့လေဘင်းကြီးကိုပြောတယ်လို့ပေါ့စဉ်းစားတော့လူတွေမဟုတ်ဘူးဆိုတဲ့အတိဟာလိုရင်းမဲ့အဲတတ္တဝါတွေမဟုတ်ဘူးဆိုတဲ့အတိကလိုရင်းမဲ့တော့တတ္တဝါတွေမဟုတ်ဘူးဆိုတော့တတ္တဝါတွေကိုလူလို့ယောက်ျားလို့နတ်လို့မိမာလို့သူထင်တာ哦ကိုယ်ကိုယ်လည်းထင်တယ်သူတကားတွေလည်းထင်တယ်哦အဲ့ဒီတော့တတ်တော်မဟုတ်ဘူးဆိုရက်အတိကဘယ်လောက်ဖြစ်သွားလို့ဆိုပရိစ္ဆေသမုပ္ပတ်ဟာမတိလောမာရောက်ွားအနုလောမာကဖြစ်တာအခုအတန်နဲ့နာဆွဲပြီးတော့ကြားတာဖြစ်တယ်အဲ့ဒါပရိစ္ဆေသမုပ္ပတ်အနုလုံခေါ်တယ်ဖြစ်ရင်အနုလုံမဖြစ်ရင်ပတိလုံဒါကြောင့်ပရိစ္ဆေသမုပ္ပတ်မပတိစ္ဆာတော့ဘာလို့ရှိဒါလေသိသဘောမြင်မှာသဘောမြင်မှာသင်္ခတအဲအဲ့လားအဲ့ညာပဋိစ္စာဆိုတာအဲ့ဆွဲတာမဖြစ်လို့ရှိရင်အဲ့ဒါပဋိစ္စသမုပ္ပါဒ်မရှိဘူးလူမရှိရင်လည်းပဋိစ္စသမုပ္ပါဒ်ကလည်းမရှိတော့ဘူးတတ္တဝါမရှိရင်လည်းပဋိစ္စသမုပ္ပါဒ်ကမရှိဘူးကုသိုလ်ဖြစ်တဲ့ဆိုတဲ့နာမကုတလာဓမ္မနိတတနိစ္စဝသဘာဝတတလီမုတ်ဇီဝလီမုတ်နော်သဘောတရားတို့ဒီတံဝဇန်တိရှိကုန်၏အသက်လိုယူမထားနဲ့အသက်လိုယူထားတော့တတ္တဝဖြစ်သွားပြီးတော့ဟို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 အသက်ဆေတော့ဟိုဘာတို့မျောတာဒီလူဝင်သားဒီအဲ့လိုဟာဖြစ်သွားတတ်တယ်အသက်လိုမယူနဲ့အခုပြက်အဲ့လိုယူအခုကြာအခုပြက်တမာအဲ့လိုအခုကြာအခုပြက်မနေ့ကကြာတာမနေ့ကမရှိတော့အလိုအလူလို့ပါလို့အစွဲမထမ်းနဲ့စွဲချင်ရင်တဆေဖြစ်တယ်တရေတဲ့ဘာဖြစ်တယ်ညာဖြစ်တယ်အဲလူပြောတဲ့ဟာတွေအကုန်နားရအောင်တော့ဒီကပရိစ္ဆာသမုပ္ပါဒ်ပရိစ္ဆာသမုပ္ပါဒ်ကြီးမဟုတ်ဖဲနဲ့လူတွေဟုတ်ပါတယ်အဲရွာတွေကလူဟုတ်တယ်ဒီတရားတွေမှာတော့ဒါလူမဟုတ်ဘူးဟမ်ဟိုရွာတွေရောက်တော့လူဟုတ်သွားတယ်အဲလူဟုတ်သွားတော့လူခါတဲ့ဝိညာဉ်ဖြစ်သွားတယ်ဝိညာဉ်ကောင်းဆိုပြီးတော့ဒါကြောင့်ပြိဿသမုပ္ပါကအဲနာယုတ်မရှိရင်ပြိဿသမုပ္ပါယုတ်မရှိလို့ရှိရင်အဲနံလည်းမရှိတော့ဘူးအဲနံမရှိရောရင်လည်းယုတ်လည်းမရှိတော့ဘူးဝိညာဉ်မနောဟောအဲ့ဒီဝိညာဉ်မနောရှိသေးရဲ့မနှင်းစပဇာနာတိကဘဝင်စိတ်ဆင်းခြင်းစိတ်ထုံစိတ်ဆင်းခြင်းဓာတ်ရောဘဝင်စိတ်ရောရှိနေတယ်အဲ့ဘဝစိတ်ရောမရှိမှ
မပတိစ္ဆာတော့ပါလိရှိဒါတိမှာသဘောမြင်သဘောမြင်မှာတင်ကတအတ္တမဘက်ကနိဗ္ဗာန်ံဧတံအဇတံအဘုတံအကတံနိဒ္ဒနံပညာယတိဒါလိုတိမှာအတ္တအပိဆိုလို့အပေါ်မပါအတိမှာတော့အကုန်စင်မယုံရင်လည်းကြံကြည့်ရနိမန္တနိယအတိပဲနိမန္တရကလည်းဝိညာဏံအနိစ္စတပရမဖြစ်နာတိအစွာဤပရမနဲ့တည်တာညာနဲ့တည်တာပေါ့လူနဲ့တည်တာမဟုတ်ဘူးအာပရမနဲ့တည်တာအတိကလေးတည်တယ်ဆိုတာလူကတည်တာမဟုတ်ဘူးမနောဆိုတာပရမတ်ကတည်တာဘဝစိတ်ကတော့အဲ့နေလို့ဘဝကိစ္စတတ်တယ်ဘဝကိစ္စမတတ်ဘူးဆိုလို့ရှိရင်ဘဝကုပ္ပစီတာသွားတော့ပင်စရာဝဇန်ဆိုပါစင်ကျင်းသွားတယ်ဘဝကုပ္ပစီတာဘဝပြတ်တယ်အဲ့ဒါအဲ့ရကနိုးတယ်ပြီးတော့စင်ကျင်းတယ်အဲ့ဒါကစိတ်တဏိယမပရိသတ်သမှုပေါကဓမ္မနိယမအဲ့တဲအဲ့ဒါဝိပစိတ်ပုံစိတ်အာအဲ့ဒီကအဲ့တဲ့စိတ်သူကတနေ့ကုန်လှုပ်လှုပ်တာဟိုလှုပ်တော့မောတော့မောတော့အိတ်တာပေါ့အဲပုံစိတ်အိတ်ရှင်တယ်အိတ်ရှင်တယ်အဲ့ဒါထိဏမိတာစိတ်ထိဏမိတာရှင်အိတ်ရှင်တယ်အိတ်ရှင်တာလဲငာမောဘူးစေတသိက်နာခေါ်တယ်အိတ်ရှင်တာလဲနာမယ်ကမ္မစန္ဒတို့ကမ္မဂုံလုတ်ရှင်တာလဲနာမဲကမ္မစန္ဒပြဘာတဲ့ကြောင်းရစိုက်တာလဲနာမဲအဲဆိုအိတ်တဲအဲ့ဒါဘဝစိတ်ဖြစ်သွားတာအစ်ရှင်နာကဌိနမိတာစေတသိက်ကနာအိတ်တာကဘဝစိတ်ကလဲနာနိုးတဲ့ခါလဲနိုးတာလဲနာဟန်ဘဝကစီရဖြစ်သွားတယ်နိုးပြီးဆင်ကျင်တယ်သိတယ်အစဉ်တိတယ်အဲ့ဒါဝိညာဉ်ခေါ်တယ်ဆင်ရှင်တိတယ်ကြမ်းတိတယ်တွေးတိတယ်စိတ်ကူးတိတယ်အဲမြင်လို့ကြားလို့တိတာမဟုတ်ဘူးနော်မြင်လို့တိတာကြားလို့တိတာနားလို့တိတာစားလို့တိတာထိလို့တိတာကဓွာရတိအပြင်ဓွာရအာယတိပေါ့ဟွာကမနောတိဟာမနောတိကစင်ရှင်လို့တည်တယ်ကြံလို့တည်တယ်တွေးလို့တည်တယ်အတိတ်ကဟာတွေတည်တယ်အနာဂတ်ဟာတွေတည်တယ်ဟောမျက်စိတို့နားတို့ကအနာဂတ်ဟာမပါဘူးအခုမြင်တာအခုတည်တာအဲလို့တည်တာဘင်းနဲ့ပါပရိစ္ဆေသမ္ပုဒ်ပါတည်တာအဲ့ဒါမှဘုရားဖြစ်တယ်ပရိစ္ဆေသမ္ပုဒ်တည်မှအဲယောဂီလည်းမင်းညာဖုန်ရတယ်အဲလို့မှသာလာကြောင့်မနောတရားဘာနှမျိုးရှိတယ်လို့ဟောနိုးတယ်ဘဝကုပ္ပစီတာဘဝပြတ်တယ်ဘဝမရှိတော့ဘူးအဲ့ဒါနိုးတာခေါ်တယ်ပြီးတော့မှဆင်ခြင်းတည်းစဉ်းစားတည်းလက်ခံတည်းလက်ဆုံးဖြတ်တည်းလက်စုံစမ်းတည်းအကုသုမန်တည်းလက်ကုသုမန်တည်းဟောအဲ့ဒါမနောတိမနောတိကြားလို့မြင်လို့တည်တာမဟုတ်ဘူးအဲ့မနောတိကိုမနောတိကိုကိုကိုဖြစ်နေရတာအဲ့ဒါမနောတိမှလူတွေတိခွေးတွေတိတယ်ဝက်တွေအာတိပူတွေကြည့်လို့တိတယ်အာအတက်တွေနဲ့အာလင်ပေါ်တက်တဲ့မုံတက်တဲ့အဲ့လိုတိတယ်ကောက်တိရိုက်တဲ့ဘာလုတ်တက်တဲ့အဲ့ဒါတိတိတာမနောတိတွေခေါ်တယ်မြင်လို့လည်းတိတယ်ပေါ့အဲ့တိတွေခွဲအာလက်ခံတိတယ်တံပရိဆိုင်စုံစမ်းတိတယ်တန်တိရဏဆုံးဖြတ်တိတယ်ဟုတ်တော့အဲ့ဒါဆိုကျန်းသေးတယ်အဲ့ဒါဆရာမရအဲ့ဒါကမနောတိနဲ့ဓွာရတိဩရာဂတွေပါတယ်တိတာကအပညာတိရာဂဖြစ်တယ်အဲ့ဒါရာဂတိရာဂတိလည်းဖြစ်ရာဂရတဲ့သူကကျွန့်ကျင်လိမ်ပါတယ်ရာဂတိသိပြီးတော့သူကဖြစ်ပြီးပြည့်သွားတာပဲအဲ့ရာဂလည်းပရိစ္ဆေသမှုပါပဲအထီးရရှိမှသိသွားတယ်။အပြည့်အစုံမျက်စိတွေကမြင်တယ်။အာမျက်စိကမျက်စိအချင်းကြည့်တယ်။အာကြည့်တော့အဲထီးတယ်။ထီးတော့ဝေဒနာဖြစ်တယ်။ဝေဒနာပြီးတော့တဏှာဖြစ်သွား။အဲ့ဒါလည်းပြိဿသမ္ပတ်။မလင်မယားချင်းအဲ့လိုဖြစ်တာလည်းပြိဿသမ္ပတ်ပဲ။
ဘောဇန်ရတယ်အဲ့ဒါလုပ်ပြသူလည်းပြိဿသမုတ်ပါပဲအကြောင်းဆိုပြီးအကျိုးဖြစ်သွားသူတို့ကြောင့်ဘောကြီးပြိဿကလည်းຢာကနေဖြစ်တယ်အဲ့ဒါမြင်လို့ကြားလို့ဖြစ်တယ်အဲ့ဒါလည်းပြိဿသမုတ်ပါဘောကြီးပြိဿလည်းပြိဿသမုတ်ပါပြရလဲကားတယ်ဆိုတဲ့လူတွေလည်းပြိဿသမုတ်ပါအတော့ကလုံး31ဘုံလုံးပြိဿသမုတ်ပါမြတ်စွာဘုရားကခြုံလိုက်တာအတွန်းပတိအတွန်းလောကစွန်းလွန်းစရာတော့အတွန်းလောကအတွန်းသုံးလောကအပြင်သုံးလောကလေအဲဒီမှာအာကာသတွေဟောတိပြက်ဒီတိပြက်မနောကမနောတံဖတ္တစာမနောလောကပိယရူပံသာတရူပံဣထေသာတဏှာဥဇာမာနာမနောကလည်းအဲဒီဖြစ်ပြတာပဲနာပိဿတ်သမုပ္ပါလို့ဟောတိရတယ်လူတွေလို့မတိရပိဿတ်သုံးကြတော့မှပရိသတ်သမုပ္ပါဒ်ပြတ်တယ်လို့ဆိုတာရှိတယ်။လူတွေတတ္တဝါတွေဆိုတာသေတော့သေတာပြတ်တာမဟုတ်ဘူးသူတို့မှာတတ္တရဒိဋ္ဌိကြီးနဲ့ဖြစ်ရတယ်။အဲပရိသတ်သမုပ္ပါဒ်အခုပြတ်တယ်လို့ဆိုမှအဲတတ္တရကမရှိဘူး။အဲတတ္တရဒိဋ္ဌိကိုအရင်ပယ်လိုက်တာပဲ။အခုကြာပြီပြတ်မြင်ပြီပြတ်အဲပြတ်တယ်လို့ဆိုလို့ရှိရင်အနုလောမဒါအကြပြတ်သည်ရှိတော့ဟောတခါလေအစင်းစားပြက်ဒီဟောဒီဖြစ်ဤဟောတို့ကြာတံတေဆိုင်တန်ဒီနာဟုတ်ထောဖြစ်ကြောကြားတာကလည်းပစ္စရာဝဇံစက်ခုကိုညာအတိသင်္ကျင်တာပြီးမှရတာမြင်တာလေးဖြစ်တယ်အဲဒါလေးပရိစ္ဆေသုံးပါအဲ့လိုလို့ရောကောအဘာမမစင်ကြင်မဲ့ဖြစ်သွားတယ်မသိပဲဖြစ်သွားတယ်အဲ့ဒါကပြိဿသမုပ္ပါပြတ်တယ်ခေါ်တာအဲ့ဒီပြိဿသမုပ္ပါပြတ်ဘာမှမရှိဘူးလူလည်းမရှိဘူးယောက်ျားလည်းမရှိဘူးမိမလည်းမရှိဘူးဒါကြောင့်ဥစ္စာရတွေးရောအတ္တိဒါနဲ့မြတ်စွာဘုရားကနိရောဓသင်္ခါရနိရောသင်္ခါရရောဓဝိညာဏရောဓောအမိမတဲ့မရှိတော့ဘူးဆိုတော့ယောက်ျားတွေမှာဟောပြတ်သွားတာအဲ့ညာငါတိုင်းမှာလည်းပြတ်တယ်ညာငါမပြတ်ဘဲနဲ့တဏှာကတော့မဖြတ်ဘူးတဏှာကတော့မိမှုတွေဒီရောက်ကြတွေရောက်ရောက်နေလေညာနဲ့ဖြတ်တော့မှအာမိမှုရောက်ကြမရှိဘူးဟောထွက်လိုက်တဲ့အခါကျတော့အဲ့ဒါအဝိဇ္ဇာနိရောဓတဏှာနိရောဓပေါ့အဲနိရောဓဖြစ်တာဒါကြောင့်မပဋိစ္စတော့ဘာတွေရှိအာအဲ့လိုလည်းသိအခုအကြောင်းကျိုးဆွဲပြီးဖြစ်နေတယ်အကြောင်းဘုဘုပ္ပတနာညာသမားအကြောင်းကျိုးဆွဲပြီးဖြစ်နေတယ်စိုးရင်ဓာတ်တွေလည်းဒီလိုပဲအမေရိကအဝေးမှာရှိတဲ့ဘာဟဲ့ဆိုရင်ရင်တုံးသွားတယ်။ရင်ကဟိုမနောကရင်မှာရှိတယ်ဟို။ဟိုကကြတာကြတာရှိတဲ့ရင်ကတုံးသွားတယ်။အဲ့ဒါမတုံမှနကမတိမတုံမလှုပ်ဆိုတာကရင်မတုံမှရင်မတုံမှမစိုးရင်လား။အဲနကမတိဆိုတာမင်္ဂလာတရားမတုံမလှုပ်တာကလည်းအဲရင်မတုံဖို့အရေးကြီး။ရင်တုံလို့ရှိရင်တန်ရစံရှိဘူး။ဟောကိုချစ်တဲ့လူလေးဖြစ်သွားပြီဆိုရင်ဟောရင်တုံသွားတယ်။အဲ့ဒါနာကံပတိမတုံမလို့အတောကံစိုးရင်ကြီးလေးမရှိကဲမောင်ကြောက်ချမ်းလေးမရှိအထေရှိအေဒံဣတိပါသောတရားကြီးတယ်ဥတ္တမမြတ်စွာဘုရားဒါအကောင်းဆုံးတရားခေါ်တယ်မတုံမလို့တာအဲ့လိုတုံလို့ရင်ဒါပရိစ္ဆေသမုပ္ပါလို့မှတ်တာမတုံလို့ဘူးဆိုတော့ကအဲပရိစ္ဆေသမုပ္ပါပြတ်တယ်ခေါ်တယ်အဲ့ဒါကိုမပတိစ္ဆာလို့ခေါ်တယ်ရှိကပြင်ပညာရှိတွေပါမပဋိစ္စလို့သူကသုံးတယ်ပဋိစ္စအစင်းစက်ကတော့ပဋိစ္စသမုပ္ပါမရှိဘူးပေါ့အဲ့ဒါနိဗ္ဗာန်မပဋိစ္စတော့ဘာတွေရှိဒါတွေသိမှသဘောလေးဆိုတဲ့ဟိုနေချာဆိုတဲ့ဟိုအကြောင်းကြောင့်ဖြစ်တဲ့အကျိုးတွေအကြောင်းအားလျော်ဆိုဖြစ်တာလေးတွေကိုအဲ့ဒါမပဋိစ္စခေါ်အခုအနုမူဘုံတွေဘာတွေဆိုတဲ့ပဋိစ္စပဲတတ္တဝါတွေကဒေါသကြီးရယ်ဒီလုံးကဂျပန်အလွန်ဒေါသကြီးတော့အနုမြင့်ဘုံချာမှာဒေါသကမရှိတော့ဘူးအဲ့ဒါဒေါသအကျိုးအကြောင်းဒေါသကအကြောင်းအနုမြင့်ဘုံကအကျိုးတေရာကအကျိုးပေါ့အဲ့ဒါလိုအဲ့လိုအဲ့ဒါအဲ့ဒါဘလူဒေါသစစ်ဆိုတာဒေါသရှိတယ်အဲ့ဒေါသကြောင့်အဲ့လိုဖြစ်တယ်ခုဒေါသကြောင့်ဘာကာဘုံတွေဖောက်တာဘုံဆိုတော့56တွေသေးသွားပါလေအနိစ္စဒုက္ခအနတ္တနဲ့ဆိုအသေးသွားပြီဆိုတော့တတ္တရကရှိနေတယ်ငါသေးတယ်သူသေးတယ်ဆိုတော့အဲ့ဒါနဲ့သေလေးတွေမောမောလေးတွေဖြစ်ပြန်ရော
လက်ဆွေတို့အဲ့ဒါငရဲတိရိစ္ဆာန်ပြိတ္တာသူရကဲခေါ်တယ်ဘယ်လိုမဟုတ်ဘူးအဲ့ဒီအသေးကောင်လေးတွေဟာကာသူတော့လူလို့ထင်နေပြီးတော့အဲ့ဒါအစာတွေရှာပြီအဲ့ဒီအိဆာကောင်တို့ကောင်ဆင်းအောင်နှလုံးသွင်းဆိုတာအဲ့ဒါပေါ့အဲ့ဒီအကောင်ကိုအကောင်ထဲမရှိဘဲနဲ့မဟာဗုဒ္ဓလေးတွေတော့မဟာဗုဒ္ဓလေးဖြစ်သွားမှဩအဲ့ဒါမှနိဗ္ဗာန်ရောက်သွားတယ်အဲ့ဒီမဟာဗုဒ္ဓလေးတောင်မှအနုထူလံသူ့ဘာသူ့ဘာဆိုတာအသေးမွားလေးကမဟာဗုဒ္ဓခေါ်တာထူလကြီးတာလည်းမဟာဗုဒ္ဓခေါ်တာအနုဆိုအသေးသေးမွားမွားလည်းမဟာဗုဒ္ဓခေါ်တယ်အဲ့ဖြစ်ဖြစ်တာကလေးကလည်းသေးမွားမွားလေးတွေမဖြစ်ပြည့်စင်တဲ့အခုနားဖြစ်ပြည့်တယ်လို့အဲ့ဒါကနန်းဖြစ်အတန်ကယုတ်ဓွာရကနားကလည်းယုတ်အဲယုတ်အဲ့ဒီမှာယုတ်ကလက်လာလေးပြက်သွားတာပဲအဟောအဝါကြီးကတော့ရင်ငယ်ကြီးမှာတုံတုံလို့လို့ကရိပ်ရိပ်မောမောဖြစ်ဖြစ်ပြက်ပြက်နေဆိုတာကတော့မဟာဘုတ်မဟာဘုတ်ယုတ်အဲသူကဖြစ်ပြက်တာသူလည်းကြည်အောင်မှဓမ္မအနိစ္စအဲ့ဒီမဟာဘုတ်မပဋိစ္စာကမပဋိစ္စာတော့ဘာတွေရှိတော့ဘူးဆိုတာယုတ်နံကပထူလည်းမရှိတော့အဲဒါပထူရှိလို့လေပြိဿတာဟုတ်အဲဓွားဖြစ်တော့ဟုတ်အဲပတိအဲမပြိဿတော့ဘာတွေရှိဓာတွေတိမှသဘောမြင်သဘောမြင်မှသင်္ခတအဲအဲ့ဒါအဲ့ဒါတောင်းကျိုးကိုတိရဟာသင်္ခတရှိတယ်အဲ့ဒီသင်္ခတပြောမှအသင်္ခတဆိုတာရောက်သွားတယ်ဒါကြောင့်မပြိဿစိတ်သွားတာလဲမဟုတ်ဘူးတော့ခါရံစိတ်မတိတာလဲမဟုတ်ဘူးအကုန်လုံးငြိမ်းချမ်းပြီးတော့မဖြစ်ပဲဖြစ်သွားတာဥမာရင်မတုံမဲဆိုတော့ရင်မတုံတာပေါ့အဝိဒါတရင်မကောင်းတာကြားလိုက်ရင်တုံသွားတယ်အဲ့လိုနတ်ကံပတိနဲ့အဲ့ဒါလေးပဲဘယ်လိုဆိုင်မတုံဘူးနတ်ကံပတိမတုံလို့ဆိုနိဗ္ဗာန်ရောက်သွားပြီနတ်ကံပတိတုံလို့တယ်ဆိုတော့နိဗ္ဗာန်ရောက်ဟာဟိုကတယ်လီဖုန်းလေးရလာဘယ်လိုဖြစ်ပြီဆိုတာတွားရပြီမနေနိုင်တော့ဘူးဆိုအဲတုံလို့ပြီအဲတုံလို့ရင်ကံပတိဖြစ်သွားတယ်အာဘလူပဲလို့ခေါ်ကောင်းမတုံလို့ဘူးကူကူနဲ့ဒါအိစဒုက္ခတွေပဲဆိုတော့မတုံလို့တော့ဒါလောကီလောကီဆိုရင်ပြိဿသမုပ္ပါလို့ခေါ်တယ်အဲမပဋိစ္စတာကိုကြည့်မှသဘောမြင်ရောက်သွားတယ်အဲ့ဒါသင်္ကတာတဲ့အကြောင်းအလျော်ရင်အကြောင်းအလျော်သင်္ခါရတဲ့အကြောင်းမလျော်တော့သင်္ခတာတဲ့မလျော်သေးလို့ရှိရင်အဲ့ဒီသင်္ခတာကမဖြစ်သေးဘူးအခုနာပေါ့အတံမပါသေးလို့ရှိရင်ဒီနာကြားတာမဖြစ်သေးဘူးဒါပေမဲ့ तू ကဖြစ်မဲ့သဘောရှိတယ်အဲသင်္ခတကဖြစ်လိုက်တဲ့ခါကျတော့သင်္ခါရဖြစ်သွားတယ်သင်္ခတနဲ့ဒါရရိပ်မိလားအာသင်္ခတမပိသင်္ခရုံးတိသင်္ခါရခေါ်တယ်အကြောင်းမလျော်လျံအကြောင်းလျော်တော့သင်္ခါရအကြောင်းမလျော်မှအာတက္ကတအခုအတံမရှိပေနဲ့အတိလာရင်ကြားမဲ့သဘောရှိတယ်အဲ့ဒါမျိုးတက္ကတခေါ်တယ်ကြားပြီကြားပြီပြက်သွားပြီအဲ့ဒါကသင်္ခါရခေါ်တယ်အဲတက္ကတသင်္ခါရအာခေါ်တယ်တက္ကတသင်္ခါရအဲ့ဒီသင်္ခါရကိုမရှိမှအတက္ကတဖြစ်သွားတယ်တက္ကတရှိရင်ဖြစ်ပျက်ရှိတယ်သင်္ကတမရှိရင်ဖြစ်ပျက်ရှိဘူးအဲ့ဒါလေးတည်းအဲ့ဒါလေးတည်းမှတ်ထားအကြောင်းလျော်လျင်သင်္ခါရသောဇံအကြောင်းလျော်လျင်သင်္ခါရအကြောင်းမလျော်တော့သင်္ကတအကြောင်းမလျော်တော့သင်္ခါရအဲ့ဒါရေးမိအခုအတန်မစကားမပြောနေအတန်မရှိရင်မကြားသေးဘူးအတန်ရှိရင်ကြားလာတယ်သူကမကြားမဲ့သဘောရှိသေးတယ်အဲ့လိုရမဲ့သဘောရှိတယ်အဲ့ဒါတက္ကတရတဲ့သဘောမရှိဘူးဆိုမှအဲတင်္ခါရတင်္ကတမရှိဘူးအဲရတာမြင်တာတွေကတင်္ခါရခေါ်တယ်ဒါကြောင့်တပ်ပေတင်္ခါရတင်္ခါရနဲ့တင်္ခတနဲ့အဲ့လိုခွဲအကြောင်းမလျော်လျင်တင်္ခတသောဇံအကြောင်းလျော်တော့သင်္ခါရအကြောင်းလျော်တော့သင်္ခါရအဲသင်္ခါရဆိုတာပြက်သွားပြက်သွားတယ်အဲ့ဒါသင်္ခါရတင်္ကတကဖြစ်မဲ့သဘောလို့ဆိုသူကလည်း
อินิเบขเวติงกะตะตะติงกะตะลักขณานิกัตมานิติตีนิอุปปาโรปัญญาติติงกะตะสิโลอุปปาဖြစ်တယ်ติงกะตะမရှိရင်อุปปาဒါမဖြစ်ဘူးအဲ့ဒါอุปปาဒါติงกะตะမရှိရင်อุปปาဒါမဖြစ်တာကိုอนุปาฏะကိုนิพพานခေါ်တယ်အဲ့ဒီနေရာလေးမှာအဲ့ဒီနေရာလေးကိုဂရုအကြောင်းလျော်ရင်ငခါရသောသံသောမီရောတင်္ခါရအကြောင်းမလျော်တော့တင်္ခါရသောမီရောတင်္ခါရအကြောင်းမလျော်ရင်မဖြစ်ဘူးဟုတ်လားအကြောင်းလျော်ရင်ဖြစ်တယ်ဖြစ်ပြီးတော့ပြည့်သွားတဲ့ဟာကတင်္ခါရခေါ်တယ်ဖြစ်တဲ့သဘောကတင်္ခါတခေါ်တယ်ရိပ်မိဗလားဝင်းနေတယ်အဲ့ဒီတေးမဲ့သဘောအဲအတင်ကတာဒေဘူးဆိုတော့အတင်ကတာဖြစ်သွားတယ်အဲ့ဒါညာနဲ့ညာနဲ့အဲ့ဒါနိဗ္ဗာန်ကိုရပါလို့ဤအရှင်ဘုရားဆိုအတင်ကတာကိုမျက်မှောက်ပြုရပါလို့ဤအရှင်ဘုရားဆိုတဲ့အတူတူပဲအခုဤဟာကြီးတွေကိုလူလို့ပုပ်လို့ယောက်ျားလို့မိန်းမလို့မခေါ်နဲ့တင်ကတာခေါ်တယ်အဲ့ဒါကိုလေဒီဆရာတော်ကတင်ကတာယုံညာနံကိုအဟုတ်ညာမတင်စည်းနိုင်ရဒီမိတာဘယ်တကိမ့်မှမှငြိမ့်ပါမယ်လို့ဆိုတဲ့လေဒီဆရာတော်ကအဲ့ဒီတက်တာနဲ့တင်ခါရလေအဲ့လိုခွဲလိုက်တာဒါတင်ကတန်ယုံနံဖြစ်သွားတင်ခါရကယုံနံဖြစ်သွားတယ်တက်တာကတင်ခါရဲ့ဒါကြောင့်တာမဉ္ဇံဝါသဘာဝဝါတာမဉ္ဇံတဏ္ဏငါဟိုအနစ်္စဒုက္ခဆိုတာဖြစ်ပြည့်ဆိုတင်္ခါရခေါ်တယ်။တဘာဝဝါဆိုတာတင်္ကတာခေါ်တယ်။တင်္ကတာလက္ခဏာခေါ်တယ်။အဲတဘာဝကလည်းဥပါဒရှိတယ်။အဲ့ဒီအခုလူဟာဥပါဒထဲမှာနေတာဥပါဒ။ဥပါဒကတင်္ကတာရှိ။ဥပါဒကတင်္ကတာသဘော။အနုပါဒကမှာအတ္တသဘော။အဲ့လိုအနုပါဒံပညာယတိဒါတော့ဒီလိုမှအတင်ကတံပညာယတိအနုပါဒလေးထင်ရှားအောင်ဥပါဒနဲ့အနုပါဒလေးနဲ့အဲ့လိုခွဲနေရတယ်အတင်ကတနဲ့အတင်ကဒါကြောင့်ဥပါဒောဒုက္ခံအနုပါဒောဒုက္ခံနိဗ္ဗာန်နဲ့ဥပါဒောဒုက္ခံဥပါဒောနိဗ္ဗာန်အဲ့ဒါလေပဋိစ္စသမုပ္ပါဒနဲ့ပဲလာတာပဲအညာအဲ့ဒါညာတော့ညာတွန့်ပေးတယ်အဲ့ဒါကအဲ့ဒါဘယ်လိုသိမှသိလို့ဆိုအကြောင်းလျော်ရင်သင်္ခါရသောဇံအကြောင်းလျော်ရင်သင်္ခါရအကြောင်းမလျော်တော့သင်္ခတအကြောင်းမလျော်တော့သင်္ခတအကြောင်းမလျော်ရင်သူကပြစ်မဲ့သဘောရှိအဲ့သင်္ခတရှိသေးလို့ရှိအဲ့ဒီပြစ်မဲ့သဘောကိုပြအဝိဇ္ဇာတဏှာဥပါဒံပရိစ္ဆာသမုပ္ပါဒဘုကကံဟာအဲ့ဒါကြီးကဖြစ်မှာသဘောကိုသူကအဝိဇ္ဇာတဏဟာသူကတင်ကတကိုဖြစ်မဲ့သဘောဖြစ်အောင်လုပ်လိုက်တာဟာအဝိဇ္ဇာကြောင့်အဝိဇ္ဇာပစ္စယသောဇံဝိဇ္ဇာပစ္စယတင်ကတံဟာအဝိဇ္ဇာကအဝိဇ္ဇာတဏှာတော့ကဖြစ်အောင်လွတ်လိုက်တာတင်ကတကိုအရဖြစ်အောင်လွတ်လိုက်တာအဝိဇ္ဇာပစ္စယသောဇံဝိဇ္ဇာပစ္စယအဝိဇ္ဇာတူတော့ကြောင်းကြောင်းဝိဇ္ဇာတူတော့ကြောင်းကြောင်းဩအဝိဇ္ဇာတို့တဏှာတို့ဥပါဒါန်တို့၅ပါးပေါ့ဟုတ်ကလားအကြောင်း၅ပါးပေါ့တင်ကတကိုတင်ကတဆိုဖြစ်မဲ့သဘောကိုဟုတ်လားအဝိဇ္ဇာကြောင့်သူကဖြစ်ရမှာတော့မှာအဝိဇ္ဇာမရှိရင်ဒီတင်ကတကမဖြစ်တော့အဲ့လိုအဝိဇ္ဇာကဘာတွေလုံးဆရာဆိုလူတွေနဲ့တွေလူကြီးစိတ်တွေပေါ့အဲ့ဒါအဝိဇ္ဇာကြောင့်ဟောအဲ့ဒါအဝိဇ္ဇာကမ္မထံအဝိဇ္ဇာကိုကမ္မထံလုပ်ပြီးရှုပြီးတော့အဝိဇ္ဇာမလာအောင်လုပ်နေရင်လည်းမဖြစ်ဘူးအဝိဇ္ဇာဆိုတာကလူကိုခေါ်တယ်အဲ့ဒါကငါဟိုကတော့စာလိုကတော့တစ္ဆာလေးပါမသိတာကိုအဝိဇ္ဇာလို့ခေါ်တယ်အဲ့လိုဖြစ်ကြောင်းကတော့လူရှိတော့အဝိဇ္ဇာရှိတယ်လူမရှိဘူးအဲ့ကြောင့်ငါကအဝိဇ္ဇာရှိလူတွေရှိတုပ်ဤစိတ်ထဲမှာအဲ့ဒီဟာကိုပြောတာအဝိဇ္ဇာရှိလားဟာအဝိဇ္ဇာရှိလူရှိလူအကြောင်းနော်တယ်လီဖုန်းနဲ့လူအကြောင်းပါလေကြောင်းအဲ့ဒါအဝိဇ္ဇာရှိအဲ့ဒီကအဝိဇ္ဇာရှိတော့တယ်လီဖုန်းအမီတန်
အတန်လေးမီးလာတယ်တယ်လီဖုန်းကမပြောခင်ကအဲတယ်လီဖုန်းပြောခင်ကတင်ခတာအဲအဲအဲ့လိုဟာမျိုးတင်ခတာနဲ့တင်ခါရကွဲပလားပြောပြီဆိုရင်ဟိုကအတန်ကလည်းပြက်တာပဲဒီကပြောတာလည်းပြက်တာပဲအဲတယ်လီဖုန်းအလုံးကတော့တင်ခတာအဲအဲ့လိုဟာမျိုးကြည့်တယ်မြင်တယ်ဆိုတာတွေကလည်းအဲ့ဒီတယ်လီဖုန်းလေးကိုပြောလိုက်တာနဲ့တူတယ်အဲ့ဒါမနှောမနှောအဲအဲအဲ့ဒါတင်ခတနဲ့တင်ခတအခွဲဟုတ်ကဲ့လားကာတာမင်းညာဝတဘာဝဝလက်ဒီရန်တင်ခတလက္ခဏံတာမင်းညာဝတဘာဝဝသောသံတာမင်းညာဝတဘာဝဝလက်ဒီရန်တင်ခတလက္ခဏံလက်ဒီရန်တင်ခတအာသင်္ခါရတယောဝဝတ္တန္တိသင်္ခါရတယောဝဝတ္တန္တိဝတ္တန္တိသင်္ခါရတယောဝသင်္ခါရတို့ဒီတာလင်ဝတ္တန္တိဖြစ်ကုန်ဤဟုတ်ကဲ့လားဖြစ်တယ်ဆိုတော့ဖြစ်သွားတဲ့ဟာသင်္ခါရဖြစ်သွားပြီဟုတ်ကဲ့လားသင်္ခါရတယောဝဝတ္တန္တိဆိုတော့သင်္ခါရတယောဝဝတ္တန္တိအဲ့ဒါလေတလုံးတလုံးဆိုးဆိုးနေမှသိဖြစ်တယ်ဆိုရင်သင်္ခါရဒေယောဝသင်္ခါရအစရှိလို့ဒီသာလင်သောသံသင်္ခါရအစရှိလို့ဒီသာလင်အဝိဇ္ဇာတိဟေတုဟိအဝိဇ္ဇာတိဟေတုဟိအဝိဇ္ဇာဆိုင်သောအကြောင်းကြောင့်အဝိဇ္ဇာဆိုင်သောအကြောင်းကြောင့်အဝိဇ္ဇာဆိုင်သောအကြောင်းတို့ကြောင့်အဝိဇ္ဇာဆိုင်သောအကြောင်းတို့ကြောင့်ဝတ္တန္တိဖြစ်ကုန်၏ဝတ္တန္တိဖြစ်ကုန်၏ဖြစ်တာကဘယ်လိုလဲသင်္ခါရလေသင်္ခါရဒေယောဝဆိုတာသင်္ခါရလို့ဝိညာဉ်တို့နာယုတ်တို့တတ်နိုင်တာတို့ဖတ်တာတို့ဝေဒနာတို့ဖြစ်တာလူတွေဖြစ်တာမဟုတ်ဘူးဟုတ်တယ်မို့လားအဲအဲအဲ့ဒါမှတ်တာလူတွေဖြစ်တာမဟုတ်ဘူးသင်္ခါရတယောဝဝတ္တိသင်္ခါရတယောဝဝတ္တိအဝိဇ္ဇာတိဟေတုဟိအဝိဇ္ဇာတိဟေတုဟိဒါကပါဠိလိုဆိုတော့မသိဘူးလူတယ်လီဖုန်းကိုမှတ်တာငါကထင်ရှားအောင်ပြောတာဒါကစတော်ရတာတို့ငါတို့ကြတော့သိတယ်အဝိဇ္ဇာပြောခြင်းပြောခြင်းနဲ့ကြက်ွယ်မှကြက်ွယ်ပြောခြင်းယုံနာပြောခြင်းပါသောဆောင်မပြောလာနဲ့မပြောလိုက်ပါနဲ့အဝိဇ္ဇာကြောင့်ပြောခြင်းသာအဝိဇ္ဇာကြောင့်ပါပြောခြင်းသာဝိဇ္ဇာမပြောခြင်းဝိဇ္ဇာမပြောခြင်းအဲ့ဒါကအဲ့ဟာလေးစတ်ထားတာသင်္ခါရရောဝတ္တန္တိသင်္ခါရရောဝတ္တန္တိသင်္ခါရတယောသင်္ခါရအစရှိတည်တော့ဒီသာလင်သင်္ခါရအစရှိတည်တော့ဝိတ္တန္တိဖြစ်ကုန်၏ဝိတ္တန္တိဖြစ်ကုန်၏အဝိဇ္ဇာတိဟေတုဟိဝိဇ္ဇာတိဟေတုဟိအဝိဇ္ဇာဆိုင်သောအကြောင်းကြောင့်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 သင်္ခါရတို့ဒီရလင်ဖြစ်ကုန်၏သင်္ခါရတို့ဒီရလင်ဖြစ်ကုန်၏ဧဝေတံသမ္မာဒနာအဲ့လိုမြင်ကားသာလျှင်သမ္မာဒတနာဆိုတာဝတ္တနာအမြင်ခေါ်တယ်တဲ့လို့ရှိရင်ဖြစ်တာကိုအဲ့ဒီအဝိဇ္ဇာမှာပါပဲနဲ့ဖြစ်တဲ့ဟာမျိုးမဟုတ်ဘူးရမိပလားအဝိဇ္ဇာတို့တဏှာတို့ဥပါဒံတို့ကံတို့ဣစ္ဆုပါကြောင့်၅ပါးရှိတယ်မို့လားအဲ့ဒီအဝိဇ္ဇာတို့ကြောင့်ဖြစ်တဲ့ဟာကိုသင်္ခါရခေါ်တယ်အဲ့အဲ့ဒါလို့သင်္ခါရရောဝဝန္တိသင်္ခါရရောဝဝန္တိအဝိဇ္ဇာတိဟေတုဟိဝိဇ္ဇာတိဟေတုဟိဆိုလိုက်စမ်းသင်္ခါရရောဝတ္တိဝိဇ္ဇာတိငါကောသင်္ခါရရောဝတ္တိဝိဇ္ဇာတိဟေတုဟိသင်္ခါရရောဝတ္တိဝိဇ္ဇာတိဟေတုဟိသင်္ခါရရောဝတ္တိဝိဇ္ဇာတိဟေတုဟိဖြစ်တာကဘာတဲ့တော့သင်္ခါရဘာကြောင့်ဖြစ်တဲ့တော့အဝိဇ္ဇာအဝိဇ္ဇာတဏှာဥပါဒံဘောမဟုတ်ဘူးလားအဲ့ဒါလေးတလုံးနဲ့တွားတယ်။ဩဒါမှဩဖြစ်တာတွေဟိုကကံစိတ်ဥဒ္ဓအာဟာရဖြစ်တယ်ဟာ။ဒီဟာကပဋိစ္စသမုပ္ပါဒဝိဇ္ဇာတနာဥပါဒံကြောင့်ဖြစ်တယ်ဟာ။အဲ့လိုဟာမျိုးကွဲသေးတယ်လို့မကွဲပဲနဲ့ဘယ်လိုဖြစ်ဘယ်လိုဖြစ်လဲနဲ့အဲ့လိုပြောသေးတယ်။အဲ့လိုမှကွဲမှဟုတ်ကဲ့လား။ပဋိစ္စသမုပ္ပါဒပညာစွာခွဲရတယ်။ကဲ့တော်ကြောင့်ဆိုသာဓုသာဓုသာဓု